အလုံးမဲမင်္ဂလာပါကျွန်တော်တို့ရဲ့ရဲလင်းအောင် channel လေးကနေကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့ channel လေးကနေပြီးတော့ဤပညာနဲ့ပတ်သက်တဲ့ဘ ഹു ဒုတရစရာအကြောင်းအရာတွေကိုနေ့စဉ်နဲ့အမြင်တင်ဆက်ပေးနေတာဖြစ်လို့ subscribe လုပ်ထားဖို့မမေ့နဲ့အောင်နော်ဒီနောက်ခေါင်းလောင်းလေးကိုနေပြီးအော်ယူထားမယ်ဆိုရင်နော်ကျွန်တော်တို့အသစ်တင်တိုင်းသိရမှာဖြစ်လို့ခေါင်းလောင်းလေးကိုယူထားဖို့လည်းမမေ့နဲ့အောင်နော်ဟယ်လိုမဲမင်္ဂလာပါရဲလင်းအောင် channel လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြောပြပေးမယ့်အကြောင်းအရာလေးကတော့ဒါကိုရဲ့ဗီဒီယိုတွေပေါ့နော် TikTok တွေပါတယ်အဲ့လို social media တွေမှာတင်တဲ့အခါကျွန်တော်တို့ဗီဒီယို auto velocity လို့ခေါ်တဲ့ပို့ပြီးတော့လောက်အောင်လုပ်တဲ့နည်းလေးကိုပြပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ပထမဆုံးအဲ့လိုမျိုး auto velocity sorry auto velocity ထည့်မယ်ဆိုရင်ကျွန်တော်တို့ဒီ CapCut ဆိုတဲ့ software လေးနဲ့လုပ်မယ်ပေါ့နော်အဲ့ software လေးကိုကျွန်တော်တို့ဘယ်အနေယူမလဲဆိုတော့ဒီ Play Store အနေနဲ့ကျွန်တော်တို့လည်းကိုကို download လုပ်ရရပေါ့နော်အဲ့တော့ကျွန်တော်တို့ Play Store ထဲဝင်မယ်ပြီးရင်ဒီမှာ CapCut လို့ရိုက်လိုက်တဲ့ဆိုရင်ဒီမှာကျွန်တော်တို့ဒီပုံလေးနဲ့ပေါ့နော် cut လုပ်နေတဲ့ပုံလေးကိုကျွန်တော်တို့အဲ့ဒီ app လေးကိုကျွန်တော်တို့တွင်ပေးရမှာပေါ့เนาะကျွန်တော်တွင်ပေးပြီဆိုရင်တော့ဒီလိုမျိုးလေးရလာပါမယ်ကျွန်တော်တို့ဒီ auto velocity sorry auto velocity လောက်တာကျွန်တော်တို့တခြား editing နေလို့ပေါ့เนาะ template သုံးနိုင်လို့ကျွန်တော် VPN နေပါကြော်စရာမလိုဖြစ်တဲ့အတွက်ကျွန်တော်ဒီတိုင်းမဲ့ down လိုက်မယ် down ပြီးပြီဆိုတာ ਨੇ ကျွန်တော်တို့ဒီမှာဝင်ပြီးတော့စပြီး edit လုပ်လို့ရရပေါ့เนาะကျွန်တော်တို့ဒီမှာစပြီး edit မယ်ဆိုရင်ဒီမှာပြထားတဲ့ new project ဆိုတာလေးကိုနှိပ်ပေးရပါမယ်အဲ့တော့ကျွန်တော်ဒီမှာ new project ဆိုတာလေးကိုရွေးမယ်ရွေးပြီးရင်ဒီမှာကွာအဲ့ဗီဒီယိုအစ်တက်မလဲဆိုတော့ရွေးမယ်ပေါ့နော်ကျွန်တော်ဒီကနေရဲ့ဗီဒီယိုလေးကိုအစ်တက်မှာဖြစ်တဲ့အတွက်ဒီဗီဒီယိုလေးကိုကျွန်တော် add လုပ်ပြီးတော့ခါတယ်ထည့်လိုက်မယ်ပေါ့နော်ပြီးရင်ကျွန်တော်ကဒီအတန်ကိုနည်းနည်းတူးလိုက်မယ်ပေါ့နော်ကျွန်တော်ပြောတာမကြားမှာဆိုလို့အတန်ကိုကျွန်တော်တူးလိုက်ပါမယ်ပြီးရင်ဒီမှာကျွန်တော်တို့ဒါ auto velocity ထည့်တဲ့ခါကျရင်ဗီဒီယိုကဘယ်လိုဖြစ်သွားလဲဆိုတော့ဒီလိုရိုးရိုးပီဂျီဝါနေပြီးတော့ကျွန်တော်တို့ဒီတစ်ပြီးတော့ကတဲ့ပုံစံလေးဖြစ်မှာပေါ့နော်ဒီမှာကတာမှာထည့်ရတော့ကျွန်တော်အဲ့ဒါလေးကိုပြပေးပါမယ်အဲ့တော့ကျွန်တော်တို့ဒါ auto velocity ကိုဘယ်လိုအချိန်ထည့်မလဲဆိုတော့ကိုယ်ဗီဒီယိုမှာပါတဲ့အပိုင်းမှာလှုပ်လှုပ်ချက်ချပို့ပါတဲ့အပိုင်းနေပေါ့နော်အဲ့လိုအပိုင်းနေမှာထည့်မှာဖြစ်တဲ့အတွက်ကျွန်တော်ကဒီဗီဒီယိုမှာလှုပ်လှုပ်ချက်ချပို့ပါတဲ့အပိုင်းကိုရှာလိုက်ပါမယ်အဲ့တော့ကျွန်တော်ဒီ B နဲ့အညီထည့်ချင်တာဖြစ်တဲ့အတွက်ဒီနားလေးလောက်မှာထည့်မယ်ပေါ့နော်တော့ကျွန်တော်ဒီမှာစထည့်ကျင်တာဖြစ်တဲ့အတွက်ပထမဆုံးကျွန်တော်ဒီဗီဒီယိုနှိပ်လိုက်မယ်ပြီးရင်ဒါ auto velocity လောက်ရင်အတန်နေပြောင်းတတ်တာဖြစ်တဲ့အတွက်ကျွန်တော်ကဒီမှာဒီဗီဒီယိုအရင် split လောက်လိုက်မယ်ပေါ့နော်ခွဲထုတ်လိုက်မယ်ခွဲထုတ်ပြီးရင်ဒီနောက်ဗီဒီယိုကကျွန်တော်တို့ auto velocity ထည့်ရဲဆိုအတန်အဲ့ဒါတက်တယ်ပေါ့နော်အဲ့ဒါမဟုတ်တော့ဒါသူ့ရဲ့ auto velocity အတန်အတန်မှာလိုက်ပြောင်းတာဖြစ်တဲ့အတွက်ကျွန်တော်တို့အတန်မကောင်းတော့ပေါ့နော်ကျွန်တော်တစ်ခါတည်းပြပေးပါမယ်အဲ့ဒီအတန်ဘယ်လိုမျိုးကိုကမပြောင်းလိုက်ရင်ဖြစ်သွားလဲဆိုတော့ကျွန်တော်တို့ဒီကဒီ style ဆိုတာလေးကိုနှိပ်မယ်ပေါ့နော် style ဆိုတာလေးကိုရွေးလိုက်မယ်ပြီးရင်ဒီမှာကျွန်တော်တို့auto velocity ဆိုတာလေးကိုယူပေးရပါမယ်ကျွန်တော်တို့ဒါ auto velocity ကိုသုံးနေဆိုအင်တာနက်ရှိဖို့လိုရပါတော့သူကအင်တာနက်နဲ့ချိန်ပြီးတော့လုံးမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒါသူ 100% ပြီးတဲ့အထိခဏစောင့်ပေးရပါမယ်ဒါကသူပြီးသွားပြီပေါ့နော်ပြီးသွားပြီဆိုကျွန်တော်ကအမှန်ချစ်ကိုနှိပ်လိုက်မယ်အဲ့မှာကျွန်တော်ဗီဒီယိုပြန် play လိုက်မယ်ပေါ့နော်အတန်ဘလို့ပြောင်းသွားလဲဆိုတာပြချင်တော့ဒါပေါ့နော်ဒါအခုဆိုရင်ဒါခုမြင်တဲ့အတိုင်းပဲပေါ့နော်အတန်မလာတော့ဖြစ်တဲ့အတွက်ကျွန်တော်ကဒါ undo လုပ်ပြီးတော့အရင်ဆုံးကျွန်တော်အတန်ကိုမပြောင်းစေချင်တာဖြစ်တဲ့အတွက်ဒီဗီဒီယိုတစ်ချက်နှိပ်လိုက်မယ်ပြီးရင်ဒီမှာသူ့ရဲ့ audio extra လုပ်လို့ရတာလေးပါတယ်ပေါ့နော် sorry ကျွန်တော်ကအရင်ဆုံးအဲ့မှာဒီ extra audio ဆိုတာလေးကိုနှိပ်လိုက်မယ်ပေါ့နော်ပြီးရင်အတန်ကိုထုတ်လိုက်မယ်ပေါ့နော်အဲ့ဆိုကျွန်တော်တို့ video edit တဲ့အခါကျရင်အတန်ကိုသွားပြီး effect မဖြစ်ဘူးပေါ့နော်အဲ့တော့ကျွန်တော်ကဒီမှာ video ပြန် edit ချင်တာဖြစ်တဲ့အတွက် video တစ်ချက်နှိပ်လိုက်မယ်ပြီးရင်ဒီ style ဆိုတာရဲ့ auto velocity လေးကိုရွေးပြီးတော့အမှန်ကြီးချက်လိုက်တယ်ဆိုကျွန်တော်တို့ဒီမှာအတန်ကပုံမှန်တိုင်းလေးပဲပေါ့နော် auto velocity style မပြောင်းပါဘူးပေါ့နော်ဟုတ်ကဲ့ပေါ့နော်ဒါပြီးရင်ကျွန်တော်ဒါအခုလောက်တာအဆင်ပြေသွားပြီဆိုတော့ဒီမှာ ending လေးပါတယ်ပေါ့နော်ကျွန်တော်တို့ဒီ cap cut နဲ့ editor ကိုကျွန်တော်တို့ ending ကိုဖြုတ်လိုက်မယ်ပေါ့နော် cut ဒီ click လေးကိုနှိပ်မယ်ပြီးရင် delete ကိုနှိပ်လိုက်တယ်ဆိုတော့ကျွန်တော်တို့ဒါ video လေးရပြီပေါ့နော်အဲ့ဒါပြီးတော့ကျွန်တော်တို့ export လုပ်မှဖြစ်တဲ့အတွက်ကိုကဒီမှာဘယ် quality နဲ့ export လုပ်မလဲဆိုတော့ယူရမယ်ပေါ့နော်ကျွန်တော်တို့ဒီမှာဒီကောင်းကိုဘာနဲ့ export လုပ်မလဲဆိုတော့ကျွန်တော်တို့ဒီ 720 နဲ့ပဲ export လုပ်မယ်ပေါ့နော် file size သေးအောင်လို့အဲ့ဒါယူပြီးရင်ကျွန်တော်တို့နှိပ်လိုက်တယ်ဆိုတော့ဒါသူက video က export လုပ်သွားပြီပေါ့နော်ဒါဆိုရင်တော့ဒီမှာကျွန်တော်တို့ဒီ
ta video ya pi twa ya ba no chano lo di blo byaw ma le original video tha po la ya ba no chano ai di auto velocity le ko ka de kha ma lo ba lo the so yin hoba ya khmyar khu so na da chano lo di ko ye video ma auto velocity o blo the pi yo edit lo ya le so a le ko pya kae pi ya ba phit par de khmyar chi chu pi kae ja ya do a long chee so tin ma de